ဒီနေ့ကတော့ကျွန်တော်ရဲ့အဖေကို PC စင်မေးမှာဖြစ်ပါတယ်ဆိုတော့PC ကတော့အနောက်ကကျွန်တော်ရဲ့ PC ပါဆိုတော့အဖေကိုစင်မေးဖို့အတွက်ကကြတော့ဒီ PC နဲ့တွေမပြီးဘူး monitor တို့တခြား accessory တို့ဝယ်စရာရှိရယ်အခုသွားမှာဖြစ်ပါတယ်I'm scared to be alone. They won't beat up. Who you just said a thing I dreamed. Quality booty jo. Yeah, so ဆိုင်ရောက်ပြီဆိုင်မှာတော့ပစ္စည်းတွေများပြီမဲ့ကျွန်တော်ပြတကယ်လိုအပ်တာပေါ့နော် like keyboard တို့mouse တို့ကကျွန်တော်အစ်စ်ပဲဝယ်ပေးလိုက်တယ် CBI တော့ရှိရဒါပေမဲ့အစ်စ်ကပိုကောင်းတယ်ဆိုတော့ let's go guys ဆိုတော့တန်လင်တရာပေါ်ရောက်ပါပြီเนาะဒီမှာ shift from asana iPhone တာလာနာเนาะ and then ခဏချအပေါင်းစင်အကုန်ဝယ်လာတယ် keyboard okay ဒီကောင်တော့ mini speaker လေးဘာသာရေးသချင်းတွေပါနားထောင်လို့ရအောင် okay mouse ကတော့ကျိုးလေးနည်းနည်းတူသလားဖေးရဘဲတမ်းမလား mouse ကိုဘဲနဲ့ကန်အဲအားလို့ကွက်တီပဲဟိုကျိုးနည်းနည်းတူဒီကောင်တော့ keyboard လေးလာတယ်ခဏတန်းထုံးပါလေYeah ဆိုတော့ finally ကျွန်တော်ဖေကတော့ PC game အလေးကြီးတော့မဆော့မိမယ်ကျွန်တော်ဖေကအရင်တည်းက like plan zombie ရောchess ထိုးတာတို့ miner တို့အဲ့လိုမျိုးပေါ့ပါပါလေးဖေကအရင်တည်းကဆော့ဖြစ်တာများတယ်ဆိုတော့လောကကွက်တီပဲပေါ့နော်နောက်ပြီးတော့ YouTube ကြည့်ရတို့တရားနာတာတို့တရှင်းနားထောင်တာတို့ကို AC လုပ်လို့ရတယ်တော်တော်လေးကိုအဖေအဆင်ပြေသွားပြီပေါ့နော်ကျွန်တော်အလုပ်တွေအရန်လုပ်တယ်ပတ်စံတွေအရန်ရှာတယ်ဆိုတော့ဒီလိုမျိုးမိဘကို AC ထားခြင်းလို့ပါဆိုတော့အားလုံးပဲ game ဆော့ရတာကြိုက်တယ်ဆိုရင်တနေ့ကုန် game ပဲထိုင်မဆော့နေနေဗျကျွန်တော်တို့ဒီလိုမျိုးစီးပွားရေးတွေလုပ်လို့ရတယ် content တွေတီချာအများကြီးလုပ်ပြီးတော့ကိုယ့်ရဲ့စီးပွားရေးနဲ့နှစ်ခုတွဲလုပ်မယ်ဆိုရင်တော်တော်လေးကို powerful ဖြစ်နိုင်တယ်အဲ့ဒါကြောင့်အကုန်လုံးဒီလိုမျိုးတွေ like လုပ်ကြည့်ဖို့တိုက်တွန်းချင်ပါတယ်